ဒီနေ့ကတော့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 
ဒီကနေ့ကျွန်တော်တို့ကဒီတွေ့တန်းဆောက်လုပ်နေတဲ့ရွှေတဘာဝဓာတ်ငွေစီမံကိန်းကြောင့်ဒေသခံကြီးရဲ့လက်မြေအသိန်းခံရတာတွေအတင်းကျပ်စိတ်ခိုင်းခံရတာတွေစတဲ့လူခွင့်ချုပ်ဖောက်မှုတွေရှိနေတယ်လို့ပလောင်လူငယ်များအစီအယုံ ပိုင်လိုင်းကြောင့်ဒေသခံတွေရဲ့လူခွေချိုးဖောက်ခံရမှုတွေကိုမှတ်တမ်းတင်ထားတဲ့အိမ်မဆိုးပိုင်လိုင်းလို့အမည်ရတဲ့အစီရင်ခံစာကိုပလောင်လူငယ်များအစီအုံကဗုဒ္ဓဖူးနေမှာထုတ်ပြန်ခဲ့ပါတယ်။ပိုင်လိုင်းလုံခြုံရေးကိုအကြောင်းပြပြီးတော့မြန်မာစစ်တပ်ကစစ်အင်အားတိုးချဲ့လာတာဟာလေဒေသခံတွေအတွက်ချိန်ချမှုဖြစ်နေတယ်လို့မိုင်းအောင်ကပြောပါတယ်။ရွှေသဘာဝဓာတ်ငွေစီမံကိန်းကနေထွက်တဲ
ဒီနေ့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 ဒ